One Voice ဟုတ်ကဲ့ပါရေဒီယိုပရိသတ်တွေအားလုံးကမလေး FM နဲ့ Stereo တွေကနေထုတ်လွှင့်တင်ဆက်ပေးနေတဲ့မင်္ဂလာညနေခင်းမှာဓာတ်ရိုက်ထုတ်လွှင့်မှုကိုနားဆင်နေရတာပါအချဲတော့ခုညနေ9:16မိနစ်ရှိသွားပါပြီရှင်ဟုတ်ကဲ့ကျွန်တော်ခုတင်ဆက်ပေးမှာတော့ဒါ MCIS ကနေ season ထုတ်လွှင့်ပြီးတော့ဒီ MRT4 ရုပ်သံလိုင်းမှာပြသခဲ့ပေါ့နော်ဒီ Sally Site ပြို season 2ပေါ့ဒီ season 2မှာဖြစ်ပါဝင်တဲ့ဝင်းနိုင်ရခဲ့ခရမ်းအသင်းကိုစားပြုတရုပ်ဆောင်ဒါလင်းအောင်ခေရဲ့ပြီးတော့အပြာအသင်းကိုစားပြုတဲ့တရုပ်ဆောင်ရှင်မွေလာရဲ့ပြီးတော့ဒီ show producer ဖြစ်တဲ့ဒါကိုလူဝစ်ပေါ့နော်ဒီတော့ကိုဒီနေ့ဖိတ်ခေါ်ထားပြီးတော့ကျွန်တော်ဒီ show လေးမှာ interview လေးလုပ်မှာဖြစ်ပါတယ်ဟလားဟုတ်ကဲ့ပါလို့เนาะအဲ့တော့ဒါမျိုးခု interview ကို radio ကနေပြီးတော့နားဆင်လို့ရတယ်လို့ Manly FM ရဲ့ official YouTube channel မှာလည်း live လွှင့်နေပါတယ်ဒါပရိသတ်တွေကဝင်ရောက်ပြီးတော့လည်းကြည့်ရှုလို့ရပါတယ်ရှင်ကဲတော့ကျွန်တော်စီစဉ်စကြပါရကိုလူဝစ်ကိုလင်းအောင်ခေကောရှင်မွေလာတော့လို့မင်္ဂလာပါကဲ YouTube ကနေကြည့်နေတဲ့ပရိသတ်တွေကိုလည်းနှုတ်ဆက်ပေးပါအောင်တက်တာပါညာပေါ့မင်္ဂလာပါဟုတ်ကဲ့ပါရှင်အဲ့တော့ဒါနေတို့ကတော့လင်းအောင်ခင်းနေရတော့เนาะepisode 2လောက်ကမစခင်ကတော့ဒီမင်္ဂလာညနေခင်းမှာတစ်ချိန်စုံဘူးတယ်ပေါ့เนาะခင်ဝါနဲ့တူလာပြီးတော့ဖြည့်ခဲ့ဘူးပါတယ်ထော်လာကြီးမောင်းအပြီးမှာဟုတ်တယ်အခုကတော့ Sally Site ပြို season 2ရဲ့ဒါ winner team ရဲ့ကိုစားပြုအနေနဲ့ထပ်ပြီးတော့ရောက်လာတယ်ဆိုတော့ကဲဘလို့လဲလင်းအောင်ခင်းရှင်တွေကပီတိစကားတန်လေးပြောပေးပါဦးwinner team ကတော့ကျွန်တော်တို့ကတော့အခုက Facebook မှာတော့ဒီခရမ်းသင်းဝင်တာရောက်သွားလို့မကျင်တတ်ဘူးဆိုတဲ့ပြောများအဖြူသင်းနဲ့အပြာသင်းကတော့ပို့ပြီးတော့နိုင်များတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ခရမ်းသင်းကတော့ကန်ကောင်းတာပေါ့နော်မဲနိုင်တိုင်းကျွန်တော်တို့ကအများနဲ့ကန်ကောင်းတဲ့အသင်းပေါ့နော်မဲဆရာကြီးအဲ့ဒါတော့3ယောက်ရဲ့ကန်ကတကယ်ကိုကြောက်စရာကြီးပေါ့နော်ဟုတ်တယ်နော်အဲ့ကြောင့်တော့လူဝစ်ကိုမေးမှဖြစ်မယ်ထင်တယ်နော်ဘာလို့ဆိုတော့နောက်ဆုံး episode မှာကျတော့အသင်းက4သင်းပေါ့နော်ဒါအပြအသင်းကတော့လွတ်ကျွတ်သူကအဲ့တော့နောက်ထပ်3သင်းပေါ့နော်ဒါခင်ရန်းရယ်ပြီးတော့じゃအဝါရယ်အဖြူရယ်ပေါ့နော်3သင်းကအမှတ်တူနေလို့ဆိုပြီးတော့မဲနိုင်ပြီးတော့ရွေးချယ်ခဲ့တယ်ပေါ့နော်ဒီပေါ်မှာလဲ show producer တယောက်အနေနဲ့ပြောပြပေးပါအောင်ရှင့်ကျေးဇူးတင်ပါတယ်မှာဒါလေးကိုမေးပြလို့လေပေါ့နော်အဓိကတော့ပရိသတ်တွေကလည်းဆွမ်းနာပြောသလိုဘာလို့ခရမ်းသင်းဝင်တာဖြစ်သွားတာလဲဘာလို့မဲခွဲပြီးတော့ဆုံးဖြတ်လိုက်တာလဲဆိုရင်ဟာလေးရှိတယ်ပေါ့နော်အဲ့ဒီပုံမှာလည်းကျွန်တော်တို့အဓိကတော့ Sally Site ပြိုးဒါအစီအစဉ်စပြီးတော့ကျွန်တော်တို့1 or 2 or စကနေရပေါ့နော်ကျွန်တော်တို့ဘယ်လိုလုပ်ခဲ့လဲဆိုလို့ရှိရင်မဲဒီ talent နေ group လိုက်ဖွဲ့တာအစထော်လာကြီးgame လို့ဆိုလို့ရှိရင်ကျွန်တော်တို့ကထော်လာကြီးလမ်းကြောင်းရွေးတာအစ punishment နေရွေးရအစမဲနိုင်တဲ့ကျွန်တော် delay လေးကိုစိုးရင်းနဲ့ထည့်ပေးထားတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်လည်းဒါခရမ်းသင်းကတကယ်ကိုပဲကန်ညံဝရီကအရန်ကောင်းတယ်သူတို့ရဲ့ကန်ကလည်းမဲနိုင်တဲ့ဟို punishment ကလည်းလွတ်တယ်ပြီးသွားလို့ရှိရင်အခု winner မှာဆိုလဲဒါသူတို့3သင်းကဘယ်လိုလုပ်ကြမလဲမဲနိုင်ပြီးပဲဆုံးဖြတ်လိုက်ကြမယ်ဆိုပြီးတော့အချိန်မှာမဲနိုင်သွားတော့လေတကယ်ကိုခရမ်းသင်းကချန်ပီယံဖြစ်သွားတယ်ပေါ့နော်ဆိုတော့သူတို့ရဲ့ကန်ကောင်းမှုရဲ့ကျွန်တော်တို့ဒါ show ကအစိုးရကနေကဒါမဲနိုင်တဲ့ delay လေးကိုအစိုးရကထည့်ပေးထားတယ်ပေါ့နော်ဒါအားလုံးကပရိသတ်တွေကတော့ကြည်ရင်နဲ့တော့တိလာမှာပေါ့နော်ဒါပေမဲ့အဲ့လိုမျိုးလေးကြောင့်မဲကျွန်တော်မဲခွဲဆုံးဖြတ်ပြီးတော့ winner team ကိုပဲဒါအားလုံးကကြည်နဲ့ကျွန်တော်တို့ဒါလောက်ဆောင်လိုက်ကြတယ်ပြီးတော့ဒီ Sally Site ပြိုးရလည်းကျွန်တော်တို့ entertainment တစ်ခုအနေနဲ့ကြည့်ပြီးတော့ဒါပြိုပပပရိသတ်တွေဒါဘဝမော်တွေပြည်စီဖို့တဲ့ယူရထားရတော့ကြောင့်မလို့အားလုံးပဲဒါလေးကိုနားလည်ပြီးတော့ကြည့်ရှုပေးကြပါလို့ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့เนาะဒီကနိုင်ရှောင်းအဓိကမဟုတ်ပါဘူးเนาะအားလုံးပြောသေးခြင်းတို့ရှိတ်ကူးထားရတယ်ပေါ့เนาะအဲ့တော့နောက်တစ်ခါကျတော့ဒါရှင်မွေလာပေါ့ရှင်မွေလာဆိုတဲ့ဒီအပြာအသင်းပေါ့เนาะအပြာအသင်းဆိုရှင်လည်းဒါပရိသတ်တော်များပြောကြတယ်အတန်ရှင်ဆုံးအသင်းဖြစ်ခဲ့ဆိုပြီးတော့ပြောကြပါပေါ့เนาะနောက်ဆုံးအားပေးတာချာအဲ့ဖော်နဲ့ပြောအောင်ကျွန်တော်အကိုပြောသလိုပေါ့နော်ကျွန်တော်တို့အပြာတင်းကအတန်ရှင်းဆုံးဆိုတာစိတ်နှလုံးသားပါဟုတ်ခုနကမီးသွေးနဲ့ညစ်ပတ်နေပေါ့ကိုတယောက်ခေပြောပုံရဆိုရင်တော့သူကအပြာတင်းကအညစ်ပတ်ဆုံးအဲ့ဒါလည်းမှန်တယ်ကျွန်တော် physical ဘိုင်းကြတော့ကျွန်တော်ကအိုးမဲတုတ်ခံလိုက်ရတယ်ဟုတ်တယ်ကိုတီလူလိုက်ရတာဟလိုနွားချီတွေလည်းနွားချီတွေကိုင်လို့ကိုင်လက်နဲ့ကိုင်တာပဲလင်မဲနဲ့ကျုံးခံလိုက်ဆိုတော့ physical ဘိုင်းရဆိုရင်တော့ကျွန်တော်တို့အပြာတင်းကညစ်ပတ်ဆုပ်ပြတ်တတ်တယ်ပေါ့နော်ကျွန်တော်စိတ်နှလုံးသားလေးတွေကြာတော့ဘယ်လိုဖြစ်လဲရန်ဖြူဖွေးနှုတ်ဖက်အဲ့မှာတစ်ဖက်အဲ့လိုမျိုးလေးတော့ရှိတယ်နော်ကိုနော်ဟုတ်အဲ့ show producer လည်းမြင်ပါတယ်အပြာတင်းအရန်ဟိုလူငယ် APP အရန်တက်ကြွတယ်ပြီးရင်ဆိုတော့ပြောသလိုအရန်ကိုပဲသူတို့ပျော်ပပနဲ့ချစ်ကြရဲစောကြရဲကလေးပြီးကိုရှမွေလာလည်းအကိုကြီးပြီးသားတယ်သူကငယ်ညကိုအရန်သူထိန်းတယ်ထိန်းလို့တော့မှသူ့ကိုဝင်းခံမနေသူကတော့မှငယ်လေးတွေကတော့ကျွန်တော်အဲ့လိုမျိုးဝင်းခံမို့ဆိုသူကအရန်စော့ကျင်တာပေါ့နော်ခင်ရင်းနေတယ်လေတိုင်ဟုတ်တယ်ဟုတ်တယ်ဟိုကြောက်ဖက်မှာနှစ်ယောက်တိုင်မင်းသားတဲ့အချိန်မှာဟိုညီလေးဝင်းခံမို့ကကြတော့ဟိုတွားပြီးတော့တိုင်မင်းသားတဲ့ဟောက်ဖြတ်ပြီးတော့ခင်ရင်းလှုပ်ချင်တာကျွန်တော်အဲ့ဒါလေးတားလိုက်ပြီးတော့သူစိတ်ဆိုးသွားနောက်ခေါက်ကြသူ့ပေးလုပ်တယ်အဲ့လိုမျိုးလေးပေါ့နော်အဲ့ဒါလေးပါ
ဟုတ်တယ်ဟုတ်ပြီးတော့ရှင်ဝင်လာကိုမနေ့တတိထားမိရပါမနေ့လေအဲ့ဒီဆက်လီဆက်ပြိုး season 2ကိုကြည့်ပြတယ်ပေါ့နော်အဲ့တော့ဘယ်ငါဖန်ကိန်းမှလားမသိဘူးပေါ့နော်တီရီကျော်လားမသိဘူးနော်ညီမအိုးတယောက်ပဲမင်းသမီးတယောက်ပဲ နှင်းကို နှင်းကိုဟုတ်တယ်နှင်းကိုကာကွယ်လိုက်သေးတယ်လေဆိုတော့ပြန်ဖြေထားသေးတယ် तू ကမဟုတ်ဘူးတဲ့ရှေ့ပိုင်းမှာတော့ကဒါကျွန်တော်ကို तू ကနင်းကကူညီခဲ့ဘူးတယ်မို့လို့တဲ့ तू ပြန်ကာကွယ်ပေးတာအဲ့မှာအကိုကုစားနေရဲ့လူလို့ရတဲ့အနေထားမျိုးပေါ့နော်စီမင်းစည်းကမ်းကလူလို့ရတယ်ဆိုတဲ့အချိန်မှာ तू ကတခြားအသင်းကနှင်းကိုကာကွယ်ပေးတာရှင်မွေလာ အားကြောင့်အတန်ရှင်းဆုံးစိတ်နှလုံးတန့်ရှင်းဟုတ်ကဲ့နော် ဝင်လို့တဲ့ကျွန်တော်ကဝင်လို့တဲ့ကျွန်တော်တော့ရှင်း ကိုသားရင်မပြော ကျွန်တော်ဒီလိုပါကျွန်တော်ပုံထဲမှာဟိုငါးဖွက်လိုက်တဲ့အချိန်ဖက်ထဲကိုလို့ငါးထိုးထည့်ပြီးဒီဘက်ကိုအလှည့်နင်းကကျွန်တော်ရီပြနေတာရီပြနေဆိုတော့ဖက်ထဲကိုငါးထည့်လိုက်တော့သူကကျင်းလေးပေါ့မြင်သွားတယ်မြင်သွားတဲ့အချိန်မှာ तू ကတခြားသူတွေကိုလိုက်ပြောလိုက်ပြီဆိုကျင်းတည်တယ်ကျွန်တော်အလူခံမှာ तू မပြောဘူးလေမပြောဘူးဆိုတော့ဩ तू မပြောလို့ဟိုကိုလာမလူကြတာပေါ့နော်ဆိုတော့သူ့ရှိမှာအဲ့လိုမျိုး region ဒီအဖုံးလေးရှိတဲ့အချိန်မှာလည်းအကုန်လုံးဝိုင်းလူတဲ့အချိန်ကျွန်တော်ကာပေးတာမလူပါနဲ့မလူပါနဲ့ဆိုတော့အဲ့လိုသဘော ပြန်ကူညီလိုက် လူရဲ့လူကလင်းအောင်ခေပေါ့ ကျွန်တော်ကတော့နင်းနဲ့ခဏပုတ်တိုက်မှုဖြစ်သွားတယ် အကြီးကျယ်လူမှာနော်အကြီးကျယ်လူမှာ နေတာ ရှုံးတာပဲတခါ လည်းပုတ်တိုက်မှုဖြစ်သွားတယ်ပေါ့နော်အဲ့လိုမျိုး ဟုတ်ကဲ့ဗျာနော်အဲ့တော့ဒါတော့ဒီ show လေးကြောင်းပါအဲ့တော့ Collywood ကိုလည်းမေးချင်တယ်အခု season 2ကပြသမှုကလည်းအားလုံးပြီးသွားပြီဆိုတော့အခုအားလုံးလည်းပျော်ရွှင်ဖြေနေကြဆိုပရိသတ်တွေစီအောင်ဘယ်လိုမျိုးအဲ့လို feedback လေးတွေလာသေးလဲ producer တယောက်တင်နေဘယ်လိုသတိထားမိလဲအဲ့ဒါလေးလည်းတော့ပြပြပါဦး အဓိကကျွန်တော်တို့ဒါကြည့်မိလို့ရှိရင်ဒီ season 112မှာနော်2မှာတော့ပို့ပြီးတော့ကျွန်တော်တို့ပရိသတ်တွေကအရန်ကိုအားပေးကြတယ်ပြီးရင်အရန်ကိုပဲကျွန်တော်တို့ဘယ်လိုပြောရမလဲဆိုတော့ good feedback တွေများတယ်ပေါ့နော်အားကြည့်ခြင်းနဲ့ဝမ်းပြီးသွားပြီလားepisode 2ကိုမျှော်နေပြီSunday တိုင်းကသူတို့အတွက်ဒါတကယ်ပြောစရာနေလေးတည်းရဲ့ဒါမျိုးပေါ့နော်ဆိုတော့ဟိုမပြီးကျင်သေးဘူးအပိုင်းက12ပိုင်းပဲလားဒါတွေလိုမျိုးကြားတဲ့အချိန်မှာကျွန်တော်တို့အတွက်အများကြီးအားအိမ်နေဖြစ်စေတယ်ပေါ့နော်ပြီးတော့ PT လည်းဖြစ်တယ်ဘာလို့ကိုကိုတိုင်းဒီမှာ6လလောက်အတွင်းမှာကျွန်တော်အရန်စူးစမ်းထားရတယ်ပြီးတော့ show ရိုက်ပြီးသွားတဲ့အချိန်မှာဒါ edit ပိုင်းမှာပို့ပြီးတော့ကျွန်တော်တို့ဒီပရိသတ်တွေစိတ်ဝင်စားအောင်ကျွန်တော်အများကြီးကျွန်တော်တို့ဒါပုံဖော်ရတယ်ပေါ့နော်တစ်ပိုင်းတစ်ပိုင်းမတူအောင်ရတာတွေမတူအောင်ဂိမ်းကပြင်းသွားတာမျိုးမဟုတ်ဘဲနဲ့ဆွဲဆောင်မှုရှိအောင်ကျွန်တော်အများကြီးလုပ်ရတဲ့အတွက်ကြောင့်မလို့ဒီလိုမျိုး good comment တွေကကျွန်တော်တို့အတွက်အများကြီးအားစိတ်ဖြစ်စေတယ်ပေါ့နော်ပြီးတော့နောက်ထပ် season တွေနောက်ထပ် program တွေလုပ်ဖို့လည်းကျွန်တော်တို့အများကြီးဒါသူတို့ရဲ့အားပေးမှုတွေကကျွန်တော်တို့အတွက်ခွန်အားတွေဖြစ်စေပါတယ်ဟုတ်ကဲ့ပါလို့နော်ကဲအဲ့တော့လင်းအောင်ခစ်တို့အသိကအခုဝင်းနာရခဲ့တယ်ပေါ့နော်စုချင်းငွေ350လည်းရခဲ့ပြီဆိုတော့ဘယ်လိုတွေခွဲချမ်းပြီးတော့ဘာကြီးလုပ်ပြီးသွားကြပြီလဲအော်330 330 3ယောက်တယောက်30 20သူထပ်ပြီးပါလေ နည်းထပ်ပြီးမှာ တော့ပြောခဲ့လို့ပေါ့နော်အပြာအတင်းကလည်းစိတ်နှလုံးသားဖြူစင်လို့ကျွန်တော်တို့ခရမ်းအတင်းကလည်းစိတ်ထားကောင်းလို့ကံကောင်းတာပေါ့နော်ဒါမျိုးစိတ်ထားကောင်းတော့ကံကောင်းတာဆိုတော့အဲ့လိုမဲနိုင်တိုင်းမှာအဲ့လိုရတော့တယောက်တော့ပဲဆောင်းဘုတ်ကိုမှတ်မိလားမေးကြည့်အောင်မယ်ဟုတ်တယ်ဆောင်းဝဲပြန်စစ်တာဗျာဆောင်းဝဲပြန်စစ် win together ဟုတ်တယ်ပြီးတော့ဗာ unity is strength စီလုံးချင်းဒီဟိုလည်းလေးလောက်ပြတယ်ပါလေအမျိုးโอเคโอเคမောင်လေးတို့ရှင်မွေလာတို့အတင်းရအောင်ဘလောက်ရသွားပြီဆိုတော့ဘယ်လိုတွေခွဲချမ်းပြီးกว่าဘာကြီးလုပ်ပြီးသွားပြီလဲ5သိန်းကျွန်တော်တို့က5သိန်းဆိုတော့လေ5သိန်းဆိုတော့ကျွန်တော်တို့ဘယ်လိုခွဲမယ်ဆိုတာအထက်ကိုဟိုကျွန်တော်တို့ show producer ကို Lewis ကပဲတခါလေးခွဲပြီးတော့ပို့ပေးလိုက်ပါ3,600နဲ့6,600ပြီသူပဲသူပဲလွှဲပေးလိုက်တာဆိုတော့အခုလွှဲပေးတဲ့အတိုင်းပဲသုံးလိုက်ပါတယ်โอเคဗျာเนาะအဲ့တော့ဟိုအလင်းအောင်ခဲကရင်တစ်ခေါက်ကဟိုပြောထားရှင်ဒီရှင်မွေလာအနေနဲ့ပေါ့နော်ရှင်အလင်းအောင်ကရင်တော့လာပြောခဲ့ပြီပေါ့နော်အဲ့တော့ရှင်မွေလာဒီ season 2မှာစပြောပါဆိုတော့ဘာတွေကိုရောပြင်ဆင်ခဲ့ရသေးတယ်ပြီးတော့ဒီ reality show တစ်ခုဖြစ်တော့လေဒီsurprise ဖြစ်မယ်လို့လည်းကြိုးပြီးပြောထားတော့ဘယ်လို game တွေကိုစွမယ်လို့ခံမှန်းထားလဲခံမှန်းတဲ့အတိုင်းအောင်ဖြည့်ခဲ့လားအဲ့ဒါလေးနဲ့တော့ပြောပြလာရှင်မွေလာခံမှန်းတဲ့အတိုင်းဖြည့်ခဲ့ပါတယ်ကျွန်တော် interview မှာကိုလင်းအောင်ခင်နဲ့ပြောခဲ့သလိုပဲလေ Smackdown ကြည့်မှန်းတာဆိုတကယ်ကို Smackdown နေလည်းချရတယ်ပေါ့နော်ပြီးတော့ဟိုတကယ်မစော့ခင်နဲ့စော့တဲ့အချိန်မှာစိတ်ကဘာကွာပါလဲဆိုတော့မစော့ခင်တော့ကြတော့အရင်နိုင်နေတယ်ဟုတ်နိုင်မှုတော့ပဲစူးစမ်းမယ်တကယ်စောတဲ့ချိန်ကျတော့လေညီကိုမောင်နှမရဲ့ချစ်ချစ်ခင်ခင်နဲ့ဘယ်သူနိုင်တယ်ဘယ်သူရှုံးအဓိကပျော်ဖို့တော့ပဲလုပ်နေကြတာဆိုတဲ့စိတ်တွေတစ်ချက်တော့ဖြစ်ပြီးတော့နိုင်နေတဲ့နည်းနည်းလေးဟိုရော့မစောခင်ထက်ရော့သွားလို့ကလေးနှစ်ယောက်တော့မှကျွန်တော်အိမ်ဝင်းခတ်မှုနဲ့ဒီမှာလေးရမုံမြင့်မြတ်တော့မှအကိုနိုင်နေတဲ့ကိုမွေးနိုင်နေတဲ့ကိုသူတို့မရလို့အားမရတွေဖြစ်တယ်ပေါ့နော်အဲ့လိုလေးပါပဲဟုတ်ကဲ့ပါလို့เนาะ
ကဲအဲ့တော့ဒါမျိုးတွေအခုအစီအစဉ်ကကြတော့ပေါ့နော်ရေဒီယိုကနေပြီးတော့နားထောင်လို့ရတယ်လို့ YouTube မှာလည်းဒါပရိသတ်တွေကကြည့်လို့ရတယ်ပေါ့နော်အဲ့တော့နေတွေပေါ့နော်ဒီဆက်လီဆက်ပြိုး season 2မှာဆိုရင်ဒါ episode ပေါင်းပေါ့နော်ဒီ12ခုအနေနဲ့ပြသခဲ့တယ်ပေါ့နော် game အနေနဲ့ဆိုရင်အများကြီးပဲတကယ်တော့ဒါထော်လာကြီး game ပါတယ်ပြီးတော့ဆက်ပြိုးမွေးမြူရေး game ပါတယ်စပိုမှု game ငါးဖန်း game တချင်းဆို game ပြီးတော့ကြောက်ကြောက်ပြက်ပိုးကောင် game ရွှွန့်တောင်တက် game ပေါ့နော်ဆယ်လီစေးရောင်း game ငယ်ဘုံကအမှတ်တရ game နိုးစီဘူးဖြစ် game တော့မွေလီကား game ပြီးတော့ final game ကကြတော့အမျိုးအစားမတူတဲ့ game လင်းမျိုးကိုရှင်ပြိုင်ခဲ့တာဆိုတော့ပေါ့နော်ဒီနှစ်ယောက်စလုံးအတွက်ပေါ့ဘယ် game ကကိုယ့်အတွက်များအမှတ်တရတွေများဖြစ်ခဲ့လဲဆိုတဲ့အကြောင်းလေးလည်းပြောပြပေးပါဦးရှင့်လျောင်ခေစပါအောင်ကျွန်တော်တို့ကတော့ဒီရွှွန့်တောင်ခိန်းကတော့တော်တော်ခက်ခဲတယ်ပေါ့နော်အရန်လဲမောတယ်အဲ့မှာဆိုနှစ်ပန်းတွေလုံးကြတာပါတော်တော်အဲ့လိုပြီးတော့ဂိမ်းတွေတော်များတော့အရန်ပျော်ဖို့ကောင်းပါတယ်ဟိုဒီ season ဆိုရင်เนาะကြည့်ရလူတော်တော်ရွတ်များကျွန်တော်ဆိုအခုအပြင်သွားတယ်ဆိုကလေးတွေရောလူကြီးတွေရောအကုန်လုံးကလေခရမ်းတဲ့ကိုကြီးခရမ်းတဲ့ကိုကြီးဆိုအဲ့လိုမျိုးကိုကြီးခရမ်းဆိုပြီးတော့အဲ့လိုဝိုင်းနှုတ်ဆက်ကြတော်တော်တိတာတယ်ပေါ့เนาะဒါလေးဆိုဟုတ်ကဲ့ကျွန်တော်တို့အကုန်လုံးအရန်ပျော်ပါတယ်အရန်ကိုပျော်တယ်အရန်လည်းပျော်တယ်အကုန်လုံးအမှတ်တရလည်းဖြစ်တယ်အမောဆုံးကတော့အဲ့ရွှွန့်တောင်ခိန်းကတော့အမောဆုံးပဲ gas တွေလည်းပါတော့ဟုတ်တယ်ပြီးတော့9အသင်းဖြစ်သွားကျွန်တော်တို့ကအဲ့ချိန်မှာစိုးကြီးနိုင်သွားတော့မတိလိုက်ဘူးဆိုရင်ဟိုတကယ်စော့နေတဲ့အချိန်မှာကြီးလိုက်တဲ့အချိန်မှာဟိုတကယ်ကိုအားကျိုးမှန်တတ်တယ်လေတကယ်ကိုစော့နေကြပြီးတော့နောက်တစ်ခုကဟိုအချိန်ကြောင့်ဟိုပြတ်တဲ့အချိန်မှာတချို့သောຢာလေးတွေမထည့်လိုက်တဲ့ဟာတွေရှိတယ်ပေါ့နော်အပြင်မှာတကယ်ကစားတဲ့အချိန်မှာပိုပြီးပြင်ပန်းကြတယ်အဲ့ဒီဘူးလေးတစ်ခုရဖို့တော့အကုန်လုံးလုံးထွေးတက်ဖို့ပြီးရတဲ့တူကလည်းတကုံပုတ်ထားတာတက်ခွာတက်ဆောက်ပေလောက်ရှိတယ်ကျွန်တော်အပီ20မြင့်တယ်ရွှွန့်တောင်ပါပေ20ပေါ်ကျွန်တော်တို့ကဇေးပါဖျန်းတာဇောနဲ့ပါတက်တယ်နော်တကယ်တမ်းအရန်မြင့်တယ်တကယ်အပြင်မှာတော်တော်မြင့်တယ်တော်တော်မြင့်တယ်ကျွန်တော်တို့လည်း setting လောက်ရတာတော်တော်လေးကိုဒါဟိုခက်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကလည်းဒီ game တစ်ခုနဲ့တစ်ခုကိုဒီပြိုင်ပွဲဝင်တွေကိုမသိစေချင်ဘူးဒီကနေ့ပညာရှင်တို့မသိစေချင်တော့ဒီဟာဒီတောင်ကြီးကိုကျွန်တော်တို့တရက်2ရက်လောက်တီးတန့်လောက်ရတယ်အဲ့မှာတခြား game တွေစော့ကြတယ်ဒီနေရာကိုတို့မတွေ့အောင်ဒီတောင်ကိုတခြားလမ်းကနေပတ်ပြီးတော့သွားခဲ့ရတယ်ရှိတယ်ပြီးရင်အဲ့လိုမျိုးဒီတောင်မရောက်ခင်ကိုပဲဒီကကားနဲ့ဒီတန်းမှာရက်ပြောရင်ရွှွန့်တောင်က ready ဖြစ်ပြီလား express နဲ့စောင့်ပြီးတို့တင်ဒီမိတခါနိပညာရှင်ဒါအနက်ရောင်အတင်းကိုကြိုဘိုးအတင်းလာတော့လဲမသိအောင်တခါတို့မသိအောင်ပြန်ထားအဲ့လိုမျိုးစုံပေါ့နော်ပြီးတော့အဲ့ချိန်မှာလဲဟို game ကိုတခြားဟိုဒိုင်ယာတွေရပါမလားဘာလို့ဆိုအရန်ဟိုရွှွန့်တောင်တဲ့ခါမှာလိမ့်ကြရရှိရပြီးတော့ကိုလင်းအောင်ခင်းတဲ့ဂျေးဆိုလဲဒါအပေါ်ကနေရှော့ကြသွားရှော့ကြပြီးတော့တကယ်အဲ့လိုမျိုးနဘန်းနေလုံးပြီးပျော်စရာလဲကောင်းသလိုဟုတ်တယ်ပေါက်သွားကျွန်တော်တို့ဆိုအရန်ပေါ့နော်ဟိုအရန်အောင်မြင်တဲ့အပိုင်းလည်းဖြစ်တယ်လို့အရန်လည်းအမှတ်တရများတယ်ကိုယ့်အတွက်အများကြီးပြင်ဆင်ရတဲ့အပိုင်းတွေရှိမလို့တို့အောင်မြင်မြင်နဲ့ဘာမှမဖြစ်ပဲပြီးသွားတာကျွန်တော်တကယ်ကို blessing ပဲပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့တော့မကြည့်ရသေးတဲ့သူတွေသွားပြီးတော့ပြန်ကြည့်လို့ရပါတယ်လို့เนาะအဲ့တော့ပြောရနေစိတ်ဝင်စားဖို့ကောင်းတယ်အဲ့တော့ဒါတော့ရွှွန့်တောင်ကြီးပေါ့အရှင်မွေလာနေပြောပါအောင်ဘယ် game အခြားအမှတ်တရရှိသေးတယ်လို့အဲ့အမှတ်တရဆိုရင်တော့ game တော်တော်များများတော့သဘောကျပါတယ်အဲ့ငါးဖန်းတာလေးတော့သဘောကျတယ်ငါးဖန်းတာလေးကကျွန်တော်တို့ကဟိုဖန်းလို့ကောင်းသွားတဲ့ဟိုလက်နက်လေးရတာပေါ့နော်ကျွန်တော်တို့စက်ကအခုလည်းအောင်ပြောလို့ဆိုရင်ရေခွက်ဖန်းအရန်ခတ်တယ်အေးပေါ့ရေခွက်လေးကသူကငါ့ကိုကျွန်တော်တို့စက်ကကြတော့ခတ်လိုက်တာနဲ့ငါးပါမပါလေးတွေကပြန်ပြီးကြောက်သွားတာခါကြတော့ကျွန်တော်တို့အတင်းဆို9-3កောင်မိတယ်ဒါပေမဲ့တကယ်နဲ့ကြောက်တော့ကျွန်တော်ရဲ့ဖနက်တဲထဲတာချော်တာရပြန်ထုတ်တဲ့ချိန်မှာတကောင်ကြောက်တော့တကောင်ပဲပါသွားတယ်ပေါ့နော်ကန်ဆိုးသွားတာပေါ့နော်ကန်ကောင်းမလို့နဲ့ကန်ဆိုးတာအစားတော့အဲ့လိုချင်းလေးကြောက်လို့ကန်ကောင်းတယ်ပေါ့ပြီးလည်းပြောကန်ဆိုးရတယ်ပြီးတော့ငါးတွေရတယ်ငရမ်းနေငရမ်းနေဟိုမှာနုံတိုးတဲ့ငါးဆိုအရင်ဖမ်းခတ်တယ်ပြီးတော့ငါးတွေတီးတီးလေးနော်အကိုတို့အဓိကငါးတွေကလည်းရှားခတ်တယ်တောင်ပေါ်ဒေတာဖြစ်နေတော့လေအင်းလေးဘက်ကိုသွားရှာတာပေါ့နော်ကျွန်တော်အကောင့်100ကျော်ဟိုမှာအဓိကတော့ site စုံဖြစ်သွားတဲ့အချိန်မှာငါးတွေရတယ်လားကို100မကောင်းဖြစ်နေတော့150ဝန်းကျင်လောက်ရှိတယ်ဒါပေမဲ့တကယ်သူတို့ကတီးတာရယ်နုံးနေတယ်တိုးနေရပြီးတော့သူတို့ကလည်းဖက်တင်နေတော့ဂျိုက်ခွက်တွေမှာငါးတွေကအဲ့ထဲမှာသွားပြီးတော့ပုံးနေကြအဲ့လိုဖြစ်ကုန်တာပြီးတော့ငရမ်းဆိုတာငါးတွေထဲမှာဆရာကြီးပဲဒါတော့ဖြစ်တောင်းတင်းရတယ်မှာတခြားဖမ်းရင်တော့လုံးဝမမိတဲ့သူတွေဆိုဘာမှမမြင်မဲနဲ့ကျွန်တော်တို့ကရဟန်းတန်းဖမ်းရတာဆိုတော့အဲ့တင်းကတော်တော်ပြောတယ်စိတ်ထဲမှာလည်းကလေးတယောက်လိုပဲလွတ်လပ်ပေါ့ပါပြီးတော့တော်တော်လေးကိုပြောခဲ့ရတယ်ဟုတ်ကဲ့ပါပြီးတဲ့အချိန်မှာ punishment ပေးတဲ့အချိန်မှာလည်းကျွန်တော်တို့ကမပြီးကြသေးဘူးချနေကြတော့အုံနိုင်ဟုတ်တယ်ဟုတ်တယ်အဲ့ဟာကိစ္စကိုတေချာကြည့်ရင်အမှတ်ရစရာအများကြီးဘာလို့လဲဆိုတော့သူတို့စော့နေရမပြီးသလိုကိုကောင်းကြီးကအပီးသက်တောင်မှပဲတွက်နေသူပဲ
background မှာသူတို့စော့နေအောင်တားပြီးပဲဒီ ending ကိုရိုက်လိုက်ကြတာ ပြီးအောင်လုပ်လဲ ဟို TikTok မှာတော့ဗာလဲကျောင်းဆရာရှေ့ရစာတင်နေကျောင်းသားတွေနောက်မှာကစားကြတယ်ကစားတယ် ဟုတ်ပါဟုတ် ဒီ ပါ တဲ့ true က ဟုတ်တယ်ဟုတ်ကဲတော့ဒါမျိုးတွေပေါ့နော်ဒီဆယ်လီဆက်ပြိုးရေး season 2နဲ့ပတ်သက်ပြီးပေါ့နော်နေတို့ကြန့်ရှိနေတဲ့အကြောင်းအရာလေးမေးဖို့လည်းရှိနေသေးရပေါ့နော်ပရိသတ်တွေက Melody FM နဲ့ Team Radio ကိုဆက်ပြီးအားပေးနှာစင်ပါအောင်ရှင်ဒီနေ့က Batch 2008ကပွဲယူကြတယ်လို့သိရတယ်ဗျအားလုံးပဲ congratulation ပါ congratulation ပါကြော်ရေအခုတောင်းထားခြင်းလေးလည်းဖွင့်ပြလိုက်တယ်နော် Hey ဆက်ရှမ်းလွယ်ပါဒီလန်ယုံကြည်စွာပင်မျောကရှောက်လန်း အခုမြန်မာစံတော်ချိန်မနေ့၈နာရီခွဲရှိပါပြီအလုံးမသွားခင်မနေ့စာစားတော့ကြအောင်လည်းမမေ့ကြနဲ့ဘူး ဆို နော် ရရှုံးနေချိန်တော့ဝင်နေတာဘောစိတ်မလျှော့နဲ့ရင်ဆိုင်မရှိကပန်းနိုင်တို့အပိုင်ကျူ အခုအလုပ်ကိုသွားနေတဲ့လမ်းမှာဖြစ်ဖြစ်အလုပ်မှာရောက်နေမှဖြစ်ဖြစ်မန်လေးဖောင်ဖွင့်ထားဖို့မေးနေအောင်နော် So hey so like you know everything will be လုံကျိုးစားရဲ့ market break တဲ့ကြော်ရေအလုံးမှာဂျာရူတိုးရဲဆို congratulation ပါဒါကျိုးစားမှုရဲ့ရလဒ်ပါပဲကိုနဲ့လိုက်ဖတ်မဲ့ဘွားလက်တဲပေါ်ကိုရှာဖို့လေအချိန်ရောက်ပြီနော်ကျွန်တော်တို့ကြောဘွားကိုထည့်စေမဲ့သချင်းလေးကိုအမြဲတမ်းဖွင့်ပေးနေပါတယ်တကယ်ကြီး Not it goes gone with the tell your name below way oh I need it သူမကိုစတွေ့တဲ့အခါ Do me the boy baby my crazy yeah သူမနဲ့ရင်းနှီးစားပြုတဲ့အခါ Kiss the time what it not need to go Did you သူမကိုချစ်မိသွားတဲ့အခါ Let me the tea do tell baby သူမစီကနေ yes ဆိုတဲ့အဖြေကိုရတဲ့အခါမှာ Me and walk a do you walk a tell did you Nagas ဘဝပျော်စရာနဲ့ပြည့်နေနေမှာပါ ငယ်ချင်းတယောက်လူဘေးနားမှာအမြဲရှိနေပါပါနော်16နှစ်တာခင်မင်မှုအတွက်လည်းကျေးဇူးတင်ရပါတယ်ဗျာ ရပါရဲ့ Only FM your radio your friendဟုတ်ကဲ့ပါပ
ရေဒီယိုပရိသတ်တွေအားလုံးကမလေး FM နဲ့ Tin Radio ကနေပြီးတော့ထုတ်လွှင့်တင်ဆက်ပေးနေတဲ့မင်္ဂလာညနေခင်းမှာဒါရိုက်ထုတ်လွှင့်မှုနားဆင်နေရဖြစ်ပါတယ်။ Chero ညနေ9:36 မိနစ်ရှိသွားပါပြီရှင်။ ဟုတ်ကဲ့ဗျာအဲ့ခုနကတော့လည်းဒါကျွန်တော်တို့ထမပိုင်းမှာတော့ဒီ season 2တော့အကြောင်းလေးပေါ့နော်မတရားလေးဒီ game တွေအကြောင်းမေးခဲ့ဒါတို့ဒီထူးခြားတာကြတော့ကျွန်တော်ဒီ season 2မှာဒီဧည့်သည်ပေါ့နော်surprise နဲ့ခုနလည်းပြောခဲ့ဒီကိုကျော်ဘူရဲပြီးတော့ဒီမန်နေတို့စုထက်တို့ပေါ့နော်အရင်တော့ season 1တော့ပါခဲ့ episode 8မှာကြာဒီမင်းမြင့်မို့ဝိုင်းရွှေတို့ကပါလာပေါ့ဒီအကြောင်းလေးကိုလူးဝစ်နဲ့တော့ပြပါလား โอเคအဓိကတော့ကျွန်တော်တို့season 1ကဒါအနည်းပညာရှင်တွေကိုလည်းဒါပရိသတ်တွေကချစ်ကြတယ်ပေါ့နော်ဆိုတော့ဒီ season 1အောင်မြင်လို့လဲ season 2ဆိုတာဖြစ်လာတဲ့ခါကျတော့ဒါ surprise တွေနဲ့ဘယ်လိုလုပ်ကြရင်ကောင်းမလဲဘယ်လိုစိတ်ဝင်စားအောင်လုပ်ကြရင်ကောင်းမလဲပေါ့နော်အဲ့ဆိုပထမအဆုံးကျွန်တော်တို့ကလို့အတင်းထပ်ထိလိုက်မယ်ဆိုစဉ်းစားလိုက်တယ်ပေါ့နော်ဆိုတော့ဟိုအားလုံးလဲ surprise ဖြစ်သွားမယ်ဒီမှာဆိုလို့ရှိရင်လဲဒါ season 1မှာကြည့်မယ်ဆိုလို့ရှိရင်မန်နင်းဆိုလေဒါပြောစရာကောင်းတယ်ပရိသတ်တွေကုန်ချစ်တယ်ကိုကျော်ဘိုးစလေးဒါစီနီယာဆုထက်ဆိုလဲအရန် active ဖြစ်တယ်သူတို့ကျွန်တော်ကြည့်မယ်ဆိုလို့ရှိရင် season 1တုန်းက game တစ်ခုမှာဆိုလို့ရှိရင်လဲဒါ short ဒီ ဆော့တဲ့ game မှာအရန်ကိုရသူတို့အောင်မြင်တော့ဒီ okay ဒီ season 2မှာလဲဒါ special episode အနေနဲ့ special guest ထည့်လိုက်မယ်ပေါ့နော်ဆိုတော့ကျွန်တော်ထည့်လိုက်တဲ့အချိန်မှာပရိသတ်တွေအနေနဲ့ကလည်းဒါအကုန်လုံးပေါ့နော် shooting ကိုယ်တိုင်ကဟိုတချို့ဟာမသိထားဘူးကျွန်တော်တို့အရန်အဲ့လိုလှုပ်ဝက်ကြတယ် reality game ဆိုတော့တိသွားလို့ရှိရင် feeling ကမတူတော့ဘူး expression တွေမတူတဲ့ခါကျတော့အလုပ်ဖြစ်မှာဆိုလို့ဒီ talent တွေရောဒါအကုန်လုံးကိုလည်းဒီချာလေးနှုတ်ပိတ်ပြီးတော့ဒီချာလေးစီစဉ်ဖြစ်ခဲ့တယ်အဓိကတော့တိသွားလို့ရှိရင် emotion တွေကမတူတော့ဘူးပေါ့နော်ပျော်စရာကောင်းအောင်လုပ်ခဲ့သလိုပြီးတော့နောက်တစ်ခုကကျတော့နောက်ထပ်ဒီ selly ဈေးရောင်းကိန်းမှာဆိုလို့ရှိရင်လည်းအောင်ပန်းမှာကျွန်တော်တွားရတဲ့ဟာမျိုးတွေမှာနောက်တစ်မျိုးပေါ့ဘယ်လိုလုပ်ကြရင်ကောင်းမလဲဆိုတဲ့ဟာမျိုးမှာအတင်းစီကိုဒါအတင်းအယောင်ရဲ့ဒါကိုစားပြုတယောက်စီထပ်ထည့်လိုက်မယ်ဆိုပြီးတော့အားလုံးလောက်ကြတယ်ပြီးတော့ထင်တာကတော့အားလုံးကတော့သူတို့ပြန်သွားကြပြီလို့ထင်ပေမဲ့နောက်ရက်မှာအယောင်တွေနဲ့ပြန်ရောက်လာတဲ့အချိန်မှာမတူညီရဲ့ရက်တာမတူညီရဲ့ခံစားချက်တွေပေါ့နော်တကယ်ဟုတ်တယ်ဆိုတော့ဈေးထဲမှာလည်းဒါပရိသတ်တွေအနေနဲ့ကပို့ပြီးတော့ချစ်ရတဲ့အနည်းပညာရှင်တွေပို့တွေ့ရတယ်ဘာဖြစ်လို့ကျွန်တော်တို့က season 1နဲ့2နဲ့လည်း link ချိတ်ထားသလိုဒီ season 1ရဲ့ပရိသတ်တွေကလည်းသူတို့ရဲ့ကြိုက်တဲ့အနည်းပညာရှင်တွေ့ချင်မှာပဲပေါ့နော်ဒါမျိုး season ပြီးတော့အကောင်းဆုံးဖြစ်မဲ့ဒါဟိုပုံစံလေးကိုကျွန်တော်ပုံဖော်ထားတာပေါ့နော်ဒီအတွက်ကြောင့်အားလုံးအားပေးရအတွက်လည်းကျွန်တော်တို့ဒါကျေးဇူးတင်ပါတယ်ဟုတ်1နဲ့2နဲ့ချိန်ထားရဆိုရင်အဲ့လို2နဲ့3နဲ့လည်းချိန်ပါပေါ့ဒါတွေက reality show ဆိုတော့ကျုပ်ပြောလို့မရဘူးပေါ့နော်ဟုတ်ကဲ့ဖြစ်ချင်လည်းဖြစ်သွားနိုင်တယ်လို့မဖြစ်ချင်လည်းမဖြစ်သွား live တော့တည်ပြီ3မှာတော့နော်ပါစေခြင်းတဲ့လူလေးတွေကိုဟုတ်တယ်ထပ်ခေါ်ပေးတယ်ဟုတ် comment မှာတော့တွေ့ရတယ်တချို့ကကြတော့ဒီအခုဒီ season 2ရဲ့၄ဖွဲ့စလုံးကိုဆက်ပြီးတော့ကြည်ကျင်ကြတယ်ဆိုပြီးတော့လည်း comment တော်တော်များများကိုလည်းတွေ့ရတယ်ပေါ့နော်ချစ်ဖွဲ့ချရမယ်ထင်တယ် season 2က၄ဖွဲ့လုံးပြန်ပါအခုတော့အသက်၄ဖွဲ့ထပ်ငါကျိုးအေးကြော်စရာကြီးပေါ့နော် season 2မှာရှွန့်တောင် season 3မှာမီးတောင်သွားခုကြည့်တောင်ဟုတ်တယ်ဟုတ်ခုနပြောလို့ပေါ့နော် season 1တုန်းကဒါပါဝင်ရှင်ပြိုင်တဲ့တရုတ်ဆောင်တွေဝင်ရောက်အားဖြစ်လာတဲ့အပေါ်မှာရောဒီ2ယောက်ပေါ့နော်ဒီရှင်မွေလာရောလင်းအောင်ခေတ်ကောဘယ်လိုမျိုး surprise ဖြစ်သွားခဲ့သေးလဲအဲ့တုန်းကပေါ့ကျွန်တော်ကတော့မသိဘူးလုံးဝမထင်တာပေါ့အမဲရောင်နေတယ်ဆိုဘယ်သူတွေလဲပေါ့ဟိုသိရလူရလည်းသိနေပြီဟုတ်သိရလူရလည်းသိနေပြီပေါ့နော်ရှင်မွေလာကဘယ်လိုကျွန်တော်ကျတော့အဲ့လိုမျိုးဟိုမသိဘူးဆိုတာကျွန်တော်တို့အဲ့မှာကားနဲ့တက်မဲ့ချိန်မှာပိတ်ထားပေးမတက်နဲ့ဆိုတခုခုတော့စိတ်ထဲမှာထင်လိုက်တာသူတို့ setting အကြီးလောက်ထားရပေါ့ပြီးတော့ကိုရီယိုအရင်တော့ရိုက်နေတဲ့ကင်မရာတွေထဲမှာ3ပုံတပုံလောက်ကအဲ့ဒီကင်မရာတွေ short စိတ်ထဲမှာကင်မရာတွေဘယ်ရောက်နေလဲပေါ့နော်ပြီးတော့နောက်တစ်ခုကပြီးတော့သူကကားကြီးတစ်စီးဝင်လာတဲ့အချိန်အဲ့ကင်မရာတွေရောက်နေတဲ့ကင်မရာတွေဟိုရော့နေတဲ့ကင်မရာအဲ့မှာအသေးအံသွားရိုက်နေကျင်းနေပြီ special guest တွေပါပြီဆိုတော့တိလိုက်ပြီဒါပေမဲ့ဘယ်သူတွေမှန်းတော့မသိဘူးစင်းလာတဲ့အချိန်ကျတော့မှကိုကျန်းတို့မနင်းတို့ဆုထက်တို့ဆိုတာတိတာဆိုတော့ပျော်ပါတယ်ပြီးတော့နောက်တစ်ခုကအဲ့ဒီလာအချိန်မှာကိုရီးယားဝင်သားဖြစ်သွားတာပဲဆိုတော့လက်စွမ်းပြလိုက်ရဟုတ်ကဲ့ဟုတ်အဲ့ဒီရတော့တော်တော်ခံလိုက်ရတယ်အဲ့ဒီရတော့တော်တော်ပေါက်တယ်ဆုတဲ့ဆိုခုချိန်နေဒီမှာလူဝစ်တရားမပြောက်သေးဘူးပြတာပေါ့နော်ဒရာလေးမြင်နိုင်ဒီမှာကြည့်အမှတ်တရဆိုပြီးတော့နော်မနင်းဆိုလဲတော်တော်ပေါက်သွားတယ်သူရဲ့တချင်းလေးနဲ့နော်သူရဲ့တချင်းလေးနဲ့ထူအောင်သူ့ကိုတွန်းထုတ်ပလိုက်တဲ့ဟာနဲ့ကတော်တော်ရာရှုံးပြီတချင်းမှာနော်အလွတ်ရတယ်နော်အဲ့လောက်ကိုပေါက်သွားကိုလင်းအောင်ခေဆိုလဲအမှသူတေချာ share ကျုံပြီးတော့ live လုပ်တဲ့ဟာရှိတယ်အဲ့လိုမျိုးဟိုပါပေါ့အချိန်ရအချို့ဟာလေးတော့မပါသွားဘူးပေါ့နော်ဟုတ်ကဲ့ဟုတ်
ဟုတ်ကဲ့နော်အဲ့တော့ဒါနောက်တစ်ခုကကြတော့ပေါ့နော်ခုနကဆိုရင်တကယ်အမှတ်တရရှိခဲ့တယ်စီထဲမှာသွားပြီးတော့ဒါအစဲလီဈေးရောင်းဂိမ်းတွေပါတယ်လုပ်ခဲ့နောက်တစ်ခုကကြတော့ episode 9မှာထင်တယ်ငယ်ပုံကကစားစရာတွေပေါ့နော်အဲ့လိုငယ်ပုံကအမှတ်တရတွေမှာဆိုရင်ခလေးလေးတွေနဲ့အတူတူစော့ခဲ့ရတာဆိုတော့ဒီပြိုင်ပွဲဝင်တဲ့သူတွေကိုပါဝင်ရှင်ပြိုင်နေတဲ့သူတွေကိုမေးချင်တာပေါ့နော်ခုနကပြောလို့အရင်ကကိုရီနဲ့ဒါကိုရီချင်းချင်းကတော့တိနေပြီလေအပိုင်းလဲ10ပိုင်း9ပိုင်းလောက်လဲရောက်နေပြီဆိုတော့ကိစ္စမရှိဘူးလေဆိုတော့ဒီခလေးတွေပါလာတဲ့ချိန်မှာရောဘယ်လိုမျိုးတွေအခက်ခဲလေးပေါ့နော်အဲ့လိုမျိုးလေးရှိခဲ့သေးလားအမှတ်တရရှိခဲ့သေးလားအဲ့တော့ဒီငယ်ပုံကအမှတ်တရစော့ခဲ့တဲ့ game လေးနဲ့ပတ်သက်ပြီးတော့လည်းပြောပြပေးပါအောင်ရှင့်ဟုတ်ရှင်ဝင်လာပြောပြပါဟုတ်အဲ့ဒီ game မှာတော့တောက်လျှောက်ရှုံးချင်ရှုံးနိုင်ချင်နိုင်ဆိုတဲ့စိတ်နဲ့သွားခဲ့ပြီမယ်အဲ့ game မှာတော့လုံးဝမရှုံးချင်ဘူးဘာလို့လဲဆိုတော့ punishment ခလေးတွေကိုပေးမှာတဲ့ပေးအဲ့လိုမျိုးခလေးတွေကိုပေးမဲ့တဲမှာကြိတ်လုံးပါတယ်ဟိုဟာလေးအခုပေါင်တာပါတယ်တခြားအဲ့လင်မန်းနေနဲ့လည်းပါဆိုခလေးတွေကိုလုံးဝရိုက်မခံနေခြင်းမရှုံးသေးခြင်းတော့တေချာကြိုးစားပြီးစော့တယ်တေချာကြိုးစားပြီးစော့လိုက်လို့လည်းမသိရှုံးသွားတယ်အဲ့ခလေးတွေကိုရိုက်တော့မယ်ဆိုတဲ့အချိန်မှာမျက်စိမျက်နှာပြက်နေပြီကျွန်တော်တို့ရကန်ကောင်းထောက်မစွာနဲ့အမှအကိုတို့ဘက်ကလည်းကျွန်တော်တို့ညတာတော့အဖြစ် punishment မရှိပါဘူးဆိုတဲ့အချိန်ကျမှအားလုံးပျော်သွားတာအဲ့ကျမှသူတို့ချင်းချင်း punishment တွေထားလုပ်ကြတာပုံမှန်အမကျွန်တော်ကိုလေးအလုံးနဲ့တော့ပေါင်တာဝင်သွားလို့တော်လုံးလိုက်ရတယ်ပေါ့နော်ဒီလုံးနဲ့ပေါင်တာဝင်ကအကြာကြီးရေနဲ့တော်တော်ထုတ်လိုက်ရတယ်ဟုတ်တယ်တော်ထုတ်လိုက်ရအခဲလိုက်ကြီးဝင်သွားတယ်ပေါင်တာမှာလည်း bra ပါတော့မျက်စိကတော်တော်ဆက်ပြီးတော့သူဖွင့်လို့မရဘူးအကြာကြီးပဲဘိုင်းစတဲ့လူတွေပါလန့်သွားဟုတ်အဲ့တော့ခုနလည်းပြော play game ဆိုတယ်အဲ့ကလေးကိန်းမှာလည်းကျွန်တော်တို့ကဒီခင်းအောင်တင်ကမဲနှိုက်ရတာပဲဘယ်ကလေးရမလဲဆိုတာကျွန်တော်မဲနှိုက်ရတာမဲနှိုက်ရတဲ့အချိန်မှာကျွန်တော်တို့အတင်းရဲ့ကလေးကအရန်တော်တယ်ဟုတ်တယ်ရန်တော်တယ်အဲ့လိုကျွန်တော်တို့ကလွဲနေကိုလီပါလေဆိုလဲမထီဘူးကြောက်တူအဲ့ကြောက်တူပြစ်တာတွေပါလေဆိုလဲအဲ့လိုမထီဘူးအဲ့ကလေးလေးရပြစ်တာအကုန်ထီနေတော့ကျွန်တော်တို့ကအဲ့ပွဲမှာအစိုးရပြီးပြီးနိုင်နေအောင်ကန်ကောင်းတယ်နှစ်ခေါက်တော့သူတို့စော့ခဲ့တာဟုတ်တယ်ခေါက်လုံးအစိုးရပြီးလို့လေသူများတွေလေတိုက်ပြီးတော့ဟုတ်အဲ့ကလေးတွေကျတော့ Louis ဘလိုရွေးလိုက်တာအဲ့ရနေကန်ကလေးတွေပဲလားအဲ့တော့ကျွန်တော်ကြိုပြီးတော့ဗောနော်ဟိုဒီမစခင်เนี่ยကျွန်တော်ကြိုရောက်နေတာဆိုတော့အဲ့မှာကလေးဒီစော့တက်တဲ့ကလေးတွေအဲ့ရက်ဒီမှာအားမဲ့ကလေးတွေကိုကျွန်တော်ကြိုပြီးတော့ရှာထားပြီးတော့ဒါဘယ်လိုလေးတွေရှိမယ်ပေါ့နော်ဟိုသူတို့လည်း game တွေကြိုမသိစေချင်ဘူးကျွန်တော်ကအကုန်လုံးပေါ့နော်ပြီးနောက်တစ်ခုကကိုရှမ်မွေလာပြောသလိုပေါ့အဓိကဟိုကလေးတွေဒီ punishment ကိုခံရမယ်ဆိုမှသူတို့ရဲ့စိတ်တွေကပို့ပြီးတော့မတူတော့ဘူးပေါ့နော်ရတာတစ်ခုကမတူတော့ဘူးပြီးတော့တကယ်တမ်းကျတော့လေဒါမခံရဘဲကလေးတွေကိုဒါပါဝင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါဆုလက်ဆောင်တွေပေးခဲ့အေးဘူးလေမဟုတ်တယ်အများကြီးပဲနော်ကလေးတွေပျော်သွားတယ်ပေါ့နော်အမှတ်တရအကုန်လုံးလည်းအမှတ်တရဖြစ်သွားတယ်ပြီးတော့ဝန်ခံမိုးတို့ဒါကိုရှမ်မူလာတို့ဆိုလို့ရှိရင်လည်းဒီ punishment ခံရတော့မယ်ဆိုတော့စိတ်ထဲမှာသူတို့မကောင်းကြဘူးကျွန်တော်တို့ကလည်းအဲ့လိုမျိုးထင်အောင်လို့ပြီးတော့ကျွန်တော်တို့ရှုံးသွားတဲ့အသင်းတွေစိတ်မကောင်းဖြစ်တာမဟုတ်တခြားနိုင်တဲ့အသင်းတွေကလည်းမပြောနိုင်အောင်ဒါလို့တော့ခလေးတွေရိုက်ခံရမှာလीကျွန်တော်တို့မဟုတ်ဆိုကလေးတွေကလည်းကျွန်တော်တို့ဘာနဲ့ရိုက်ခံရမလဲဆိုတော့မဲနိုင်ရမယ်လို့အရှိမလည်းချိန်လုံးတွေကျွန်တော်တိကျပြထားတာဆိုတော့တခုခုပဲပေါ့နော်မြင်လာဆုံးကြမှာပျော်စရာအားလုံးကိုကလေးတွေကိုစုတွေပေးပြီးတော့ပြောပါဒီမှာအားလုံးပျော်ပျော်ရွှင်ရွှင်နဲ့ပြီးသွားတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒီကတော့အခုကျွန်တော်တို့တကယ်ပြောတယ်အရန်ပြောခလေးလည်းမုတ်တယ်အများကြီးစားတယ်ဟုတ်နော်ဟုတ်ကဲ့ပါဟုတ်ကိုလင်းအောင်ခင်မျိုးလုံးနဲ့ပေါင်တာပေါ့ငါမပြောနိုင်တော့ဟုတ်ကဲ့ပါလို့နော်အဲ့တော့ဒါမျိုးတွေဒီအကြောင်းအရာလေးလဲပေါ့နော်နေတို့ရောက် interview လေးမေးဖို့ရှိရဆိုပြီးတော့မင်္ဂလာညနေခင်းမှာ page မှာလဲပုံလေးနဲ့တင်ပြီးတော့မေးထားတော့ပေါ့နော်ဆဆဝင်းဆိုတဲ့ညီမလေးကအကိုရှင်မွေလာတို့အဖွဲ့လေးရဲ့လင်မန်းလေးနဲ့ရိုက်ခံရတာအရန်နာမှာပဲနော်တဲ့တနာနေတာတဲ့ဝင်းခတ်မိုးဆိုရင်လည်းမျက်ရည်ကြမတက်ပဲနော်တဲ့ဒါပေမဲ့လည်းပြိုင်ပွဲဆိုတော့ပြိုင်ပွဲပဲလီဆိုပြီးတော့ရေးပေးသွားတယ်ပေါ့နော်အဲ့တော့အခုနေပြန်ကြည့်ချင်ရင်လည်းဘယ်မှာကြည့်လို့ရမလဲတဲ့ဆိုပြီးတော့မေးထားတဲ့သူလည်းရှိတယ်ဟုတ် Louis အခုနေပြန်ကြည့်မယ်ဆိုတော့ကျွန်တော် Sally Site ပြိုးရေးပေါ့နော်ဒီ YouTube channel ရှိတယ်အဲ့ဒီမှာကျွန်တော်တို့ဒါ episode 12ခုလုံးကိုဒါ channel TV ရလွှင့်တဲ့အတိုင်းပဲကျွန်တော်တို့ဒါပြပေးထားပါတယ်အဲ့မှာသွားကြည့်ပြီးတော့ဒါပြန်ခန်းစားလို့ရတယ်ပေါ့နော်အကုန်လုံးဟုတ်ကဲ့ပါဟုတ်ကဲ့ဗျာကဲအခု season 2ကတော့ပြီးသွားပြီဆိုတော့ကို Louis ရေတော့ season 3တွေပြီးတော့တခြားနောက်ထပ်အဲ့လိုမျိုး reality game show တွေပါလုပ်နေတာလေးရှင်းတယ်နည်းနည်းပြည်သက်တွေကိုပြောပြလို့ရတယ်ပြောပြပေးပါဟုတ်ကဲ့ပါအဓိကကျွန်တော်တို့ကတော့ MCI ဒီ agency ကနေပြီးတော့အဓိကတော့ show တွေကို produce လုပ်နေတဲ့အခါမှာ reality game show ကိုကျွန်တော်ပို့ပြီးတော့အားတက်နေနောက်တစ်ခုကအခု Sally Site ပြောရေး season 1 2ပေါ့နော်1 2အခု3ကိုလည်းကျွန်တော်တို့ဒါအလုံးရင်ခုန်လို့ရအောင်လို့ကျွန်တော်တို့ပြင်ဆင်ဖို့တွေလုပ်နေပြီပေါ့နော်ဆိုတော့ဟိုမတူညီတဲ့ပုံစံမတူညီတဲ့ရတတွေနဲ့အကောင်းဆုံးဖြစ်နိုင်အောင်လို့ကျွန်တော်လုပ်ပေးဖို့ plan လုပ်နေတယ်နောက်တစ်ခုကကျွန်တော်တို့ဒါလာမဲ့ March 29ဆိုလို့ရှိရင်လည်းဒါ influencer show season 2ဆိုပြီးကျွန်တော်လာဖို့ရှိတယ်ပေါ့နော်အဲ့ဒါလည်း reality show ပဲလူငယ်တွေအများကြီးနဲ့အတူတူ coach 9ယောက်ကနေပြီးတော့မှသူက influencer ဖြစ်ချင်တဲ့ဒီလူငယ် influencer nano ဒီ influencer လူငယ်တွေကိုပေါ့နော် Gen Z လူငယ်တွေကိုကျွန်တော်ကတော့
promote လုပ်ပေးခြင်းတဲ့ပုံစံမျိုးနဲ့ကျွန်တော်တို့ဒါသွားနေရရှိတယ်အဲ့ဒါလည်းမကြခင်လာတော့မှနောက်ထပ်ကတော့အလုံးကြိုက်တဲ့နောက်ထပ် program အသစ်တစ်ခုလာဖို့ရှိပါတယ်ဆိုတော့အဲ့ဒါကတော့ကျွန်တော်တို့9လပိုင်းလောက်မှာစတင်ရိုက်ကူးပြီးတော့လွှင့်မှုရှိတယ်ပေါ့နော်ဆိုတော့အဲ့ဒါလည်းပရိသတ်တွေနဲ့ရင်ခုန်ပြီးတော့အရန်အပေးရမယ့်reality program တစ်ခုဖြစ်မှာပါဆိုတော့အဲ့ဒါလေးလည်းကျွန်တော်ကြိုပြီးတော့ပြပြချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါเนาะဒါတော့ Louis တို့ရဲ့ဒီ agency ကနေပေါ့လုပ်မဲ့အကြောင်းအရာလေးပေါ့เนาะအဲ့တော့လင်းအောင်ခေလည်းရောက်နေတော့မလို့မေးချင်တာပေါ့เนาะလက်တလောကတော့မေကြီးနဲ့ရိုက်ထားတဲ့เนาะ TikTok လေးကတော့တော်တော်လေးကိုချစ်ဖို့ကောင်းတယ်ပေါ့เนาะလင်းအောင်ခေရဲ့မေမေပဲဖြစ်လိုက်ခြင်းနဲ့ဆိုပြီးတော့လေ comment လေးနဲ့တွေ့ရတယ်မေမေကြီးနဲ့ခီးသွားတော့ရိုက်ထားတဲ့ဟာလေးပေါ့เนาะဟုတ်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ဗာများပြောချင်သေးလဲမေမေရောဘာပြောလဲပေါ့သူ့ပုံလေးကိုတင်လိုက်တော့လေဟုတ်အမေကတော့အရန်ပျော်တာပေါ့နော်အမေကအစိုးရခရီးသွားတာအရန်ဝါနာပါတယ်ကြိုက်တဲ့လူဆိုတော့ခရီးသွားမှအဲ့လိုကျမ်းမာရေးကောင်းတဲ့လူမျိုးဆိုတော့အဲ့ခရီးလိုက်ပို့ပေးရတယ်ပေါ့နော်အမြဲတစ်နှစ်ကိုအနည်းဆုံးဒီ2ခါ3ခါလောက်ကတော့အမြဲလိုက်ပို့ပေးတယ်ပြီးတော့အဲ့ဒီအခုဒီဆိုင်ကယ်စီးရဲ့ trend လေးရလဲဟိုဒီ TikTok တွေပါမှာဆိုလဲအရန်ခစ်စားနေတော့အမေကအဲ့တော့မြင်ပြီးတော့လိုက်ပို့ပေးပါလားဆိုတော့အဲ့ဒါနဲ့လိုက်ပို့ပေးဖြစ်တာပေါ့နော်အဲ့လိုပြီးခီးစိတ်ကလည်းအဲ့တော့အရန်စေးတက်တာအဲ့ခီးစင်လေးကအဲ့လိုစေးတက်တာခီးစင်လေးမှာပါတယ်ဆိုတော့ပြီးရက်ကလည်းအချိန်အများကြီးမပေးရဘူးဟို9ရက်6ရက်လောက်ပဲဆိုတော့အဲ့ဒါနဲ့ပြီးတော့မေးလည်းခက်မိအောင်လို့ပေါ့ဟုတ်တယ်မင်းရဲ့အားထုတ်မှုတွေကတော့တကယ်ပဲเนาะမိုက်တယ်အဲ့တော့နောက်ဗီဒီယိုမှာအဲ့ဒီတော်တော်ချစ်စရာဟုတ်တယ်ချစ်စရာကြီးလင်းအောင်ကလည်းနောက်ကနေရိုက်ပေးထားတာလေတကယ်ကိုတာမီ2ယောက်ရဲ့ကြည်နူးမှုလေးကိုမြင်ရတယ်ပေါ့เนาะနောက်ပိုင်းကလင်းအောင်ခေရဲ့အဲ့လို commercial တွေပါဆိုရင်တော့အန်တီပါလာမလားမပြောတတ်ဘူးเนาะအဲ့ဒီပါတယ် Facebook video တွေကအများနဲ့ပါတယ်စတိုက်ကိုပါဟုတ် Facebook video ဆိုအမေအခန်းဆိုတကယ်အမေပဲထည့်ရတယ်များအမေကတော့တကယ်ကမစီအမိသားရပြီဒါမေးကျေးဇူးလို့စတာဇလန်တို့လည်းဒီစားတာဟုတ်ကဲ့ပါအမေရဲ့လူပညာကြီးတော့ဟိုဟာကိုလင်းအောင်ခင်နည်းနည်းတော့ခေါင်းမုံပြတ်အမေပတ်စံကမ်းရမှာဟုတ်ကဲ့ပါရှင်မွေးလောက်အခုဘာတွေလုပ်နေလဲဇလန်တွေပဲဖြစ်တခြားဘာတွေလုပ်နေရရှိသေးလဲကျွန်တော်အခုလက်ရှိမှာတော့ဒီဟိုပါဟို commercial လေးရယ်ဟုတ်ကဲ့ပွဲတက်လေးရယ်ဒါလေးတွေပဲရှိပါတယ်နောက်လာတဲ့ကြာမှာဇလန်တွေလေးတစ်ခုရိုက်မယ်ခင်ဗျဟုတ်ကဲ့ပါဗျာနော်ကဲတော့ဒီနေ့တော်လေးစုံလင်ရှိသွားပြီပေါ့နော်အဲ့တော့ဒီစိုက်ပျိုးနဲ့ပတ်သက်တာတခြားနည်းပညာလှူရှားမှုတွေတော်များပြောပြီးပြီဆိုတော့အဲ့တော့အဆုံးသက်လေးနေပေါ့နော်ကိုလူဝစ်တို့လင်းအောင်ခေတို့ရှင်မီလာနဲ့ပြည်သက်တွေကိုဗာများဖြည့်ဆွဲပြောခြင်းလဲဒီစိုက်ပျိုးနယ်ဖြစ်တခြားဘာလေးပေါ့နော်ဖြည့်ဆွဲပြောခြင်းတာလေးရှိတယ်အဲ့ဒါလေးပြောကြရင်လည်းပြည်သက်တွေကိုတယောက်ချင်းစီနှုတ်ဆက်ပေးပါဦးနော်ကဲကျွန်တော်တို့ Sally စိုက်ပျိုးရေးပေါ့နော်ဒါ season 1 2ကိုဒါတခဲနဲ့အားပေးကြတဲ့ဒါပရိသတ်တယောက်ချင်းစီအောင်ကျေးဇူးတင်ပါတယ်ပရိသတ်တွေကိုကျွန်တော်ပါဝင်တဲ့အနုပညာရှင်တွေရောကျွန်တော်တို့ show team တစ်ခုလုံး production team တစ်ခုလုံးကိုကျေးဇူးတင်ပါတယ်ဘာဖြစ်လို့ဆိုတော့အားလုံးရဲ့ပူပေါင်းဆောင်ရွက်မှုဒါအားလုံးရဲ့တကယ့်ကိုပဲအားသက်တွေရောလှုပ်ဆောင်မှုတွေကြောင်းသားလဲအတူတူကဒီလိုမျိုးအောင်မြင်မှုတစ်ခုရလာတာဆိုတော့လေဆိုတော့အားလုံးကျေးဇူးတင်တယ်ဆက်လက်ပြီးတော့လဲပရိသတ်တွေကလာမယ့် season တွေလာမယ့် show အသစ်တွေမှာလဲစောင့်ကြည့်ပြီးတော့မှအားပေးပါအောင်လို့ကျွန်တော်တို့ MCH အနေနဲ့လဲဒါအကောင်းဆုံးဖြစ်မဲ့ program တွေစိတ်ဝင်စားဖို့အကောင်းဆုံးဖြစ်မဲ့အကြောင်းအရာတွေကိုပဲအဓိကပရိသတ်တွေအတွက်ချပြသွားဖို့ရှိပါတယ်အဲကြောင့်မလို့ကျေးဇူးတင်ပါတယ်အားလည်းအားပေးပါအောင်လို့ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ကတော့ဒီ Sally စိုက်ပျိုးရေးမှာပါဝင်ခွင့်ရတဲ့အတွက်အရန်လည်းဝမ်းသာပါတယ်ပြီးတော့ကျွန်တော်ပါဝင်ခွင့်ပေးတဲ့ producer တွေရောပြီးတော့အားပေးတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုလည်းအရန်ကျေးဇူးတင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီ Sally စိုက်ပျိုးရေးပြီးတော့မှတကယ်တိတိတတ်တာကိုဒီလူတွေကအရန်အဲ့လိုချစ်ကြတယ်ပေါ့နော်အဲ့လိုမျိုးဒီအမှုပညာရှင်တွေဒီလိုမျိုးဒီကလေးတယောက်လိုမျိုးကစားတာစိတ်လွတ်ကိုလိုကစားရဲဆိုမမြင်ဘူးကြဘူးပေါ့နော်အခုမှသူတို့ရဲ့တကယ် reality အဲ့လိုပုံစံလေးတွေမြင်ပရိသတ်တွေကအများကြီးပို့ချစ်သွားကြတယ်အဲ့ဒီအတွက်ဒီ season လေးကတော့အရန်ကျွန်တော်တို့အမြဲတမ်းအမှတ်တရရနိုင်မယ်ပြီးတော့အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်ကဲ့ကျွန်တော်လည်းအရှိမအကိုနှစ်ယောက်ပြောခဲ့သလိုပဲပေါ့နော်ကျွန်တော်တို့ဒီ Sally စိုက်ပျိုးရေး season 2မှာပါဝင်ခွင့်ပေးတဲ့ကိုလူဝစ်တို့ agency ကိုလည်းကျေးဇူးအများကြီးတင်ပါတယ်ပြီးတော့အခုကျွန်တော်တို့ဒီ Sally စိုက်ပျိုးရေး season 2ရဲ့12ပိုင်းလုံးကိုပြည်သက်တွေကဟိုအသေးစိတ်လေးအစားကြည်ပေးပြီးတော့ချစ်ပေးကြတယ်ပြီးတော့12ယောက်လုံးလည်းဟိုအကုန်လုံးညီတူညီမျှ12ယောက်လုံးကိုပုံစံ12မျိုးနဲ့ချစ်ပေးကြတဲ့ပုံမှာလည်းအချိန်ပေးပြီးကြည့်ရှုပေးတဲ့ပြည်သက်တယောက်ချင်းစီတိုင်းကိုအရန်ကျေးဇူးတင်ပါတယ်ဒီ Sally စိုက်ပျိုးရေးကြောင့်ကိုလင်းအောင်ခေပြောသလိုပဲပြည်သက်တွေအချစ်တွေကပိုတိုးလာတယ်ပေါ့နော်အဲအကြောင်းမလို့ဟိုအဲ့လိုချစ်ပေးရတဲ့တန်အောင်နောက်ပိုင်းနေမှာလည်းကျွန်တော်အများကြီးဆက်ပြီးကြိုးစားပါအောင်မယ်အားပေးတဲ့ပြည်သက်တွေကိုလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျ
ဟုတ်ကဲ့ဗျာနော်ကဲတော့ဒီနေ့ season မှာပေါင်ပေးကြတဲ့ဒါ producer ဖြစ်တဲ့ Golu West ကသီးဆောင်နေဖြစ်ကြတဲ့လင်းအောင်ခေတို့ရှိမွေလောက်အားလုံးလည်း Manly Fan နဲ့ team တွေကကျေးဇူးအများကြီးပဲတင်ပါတယ်ခင်ဗျာနော် ဟုတ်ပါတယ်ဟုတ် ဟုတ်ကဲ့အခုနားထောင်ပေးနေပရိသတ်ကြီးများအားလုံးလည်းကျေးဇူးများ တင်ပါတယ်လက်ပတ်ပြီးပြောအောင်အခုနားထောင်ပြီးတော့တွေ့တယ် တင်ပါတယ် ဟုတ်ကဲ့ပါအဲ့ဆိုနောက်မှနေရီပြန်ဆုပ်ကြပါမယ်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင် ဟုတ်ကဲ့ပါကျေးဇူးပါ